Healthy and Beauty Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်เนาะတော်တော်များများသိချင်နေကြတဲ့ဒီစီးချိုနဲ့သွေးချိုကအတူတူပဲလားပေါ့เนาะဒါကိုဝီကဒီနေ့မျှဝေပေးမှာဖြစ်ပါတယ်เนาะမှန်တကယ်မှာဆိုလို့ရှိရင်ဒီစီးချိုနဲ့သွေးချိုနဲ့ကတော့အတူတူပါပဲเนาะဘာကြောင့်ဖြစ်စေလဲဆိုလို့ရှိရင်ပန်ခရီးယားတွေအလောက်ကောင်းကောင်းမလုပ်တော့တာကြောင့်ဒီအင်ဆူလင်တွေရောပေါ့เนาะလုံလောက်စွာမထုတ်ပေးနိုင်တဲ့အခါမှာဆိုလို့ရှိရင်ခန္ဓာကိုယ်ကတကြားတက်တွေများပြားလာပြီးတော့ဒီစီးချိုယောဂကိုဖြစ်ပေါ်စေတာပေါ့เนาะဒါဆိုလို့ရှိရင်ဒီယောဂလက္ခဏာကဘာတွေလဲပေါ့เนาะတော်တော်လေးသိချင်နေကြတယ်တကယ်လို့ကိုကစီးချိုသွေးချိုစဖြစ်ပြီးဆိုလို့ရှိရင်ပင်ပန်းနွမ်းနယ်နေတာမျိုးတွေเนาะပုံမှန်ထက်ရင်ငတ်နေတာမျိုးတွေရုပ်တရက်ကိုလေးချိန်ကျသွားတာမျိုးတွေမကြာခဏအနာဖြစ်ပြီးတော့အနာကျက်တဲ့အချိန်ကြာနေတာမျိုးတွေเนาะအမြင်အာရုံတွေရော့လာတာမျိုးတွေစီးကနေပြီးတော့ပြောစိတ်သက်တာမျိုးတွေဖြစ်စေပါတယ်เนาะအဲဆိုလို့ရှိရင်ရောဘလို့လူတွေကပို့ပြီးတော့ဖြစ်များစေလဲဆိုလို့ရှိရင်အဝလုံးတဲ့သူတွေခန္ဓာကိုယ်လှုပ်ရှားမှုနေတဲ့သူတွေသွေးတိုးယောဂရှိနေတဲ့သူတွေနောက်တစ်ခုကအသက်အရွယ်ကြီးတဲ့သူတွေပေါ့နော်စီးချိုယောဂမျိုးရိုးရှိနေတဲ့သူတွေမှာကပို့ပြီးတော့ဖြစ်စေပါတယ်နော်ဒါဆိုလို့ရှိရင်စီးချိုသွေးချိုယောဂရှိနေတဲ့သူတွေဆိုလို့ရှိရင်နောက်ဆက်တွဲယောဂကဘာတွေဖြစ်စေလဲဆိုလို့ရှိရင်မျက်စိကွယ်တာမျိုးတွေကြောက်ကက်ယောဂဖြစ်တာမျိုးတွေခြေထောက်တွေပေါက်တာမျိုးတွေအောက်နှောက်သွေးကြောပိတ်ပြီးတော့လီဖက်တာမျိုးတွေเนาะနောက်ပြီးတော့နှလုံးသွေးကြောပိတ်တာမျိုးတွေနောက်ဆက်တွဲဆိုးကျိုးတွေအများကြီးဖြစ်ပေါ်လာစေနိုင်တယ်เนาะအဲဆိုလို့ရှိရင်ဒီယောဂကိုဘယ်လိုကောက်ွယ်ပြီးတော့ကုသလို့ရနိုင်မလဲပေါ့เนาะအများအားဖြင့်ဆိုလို့ရှိရင်ဒီစီးချိုယောဂကမပြောက်ကင်းနိုင်ဘူးเนาะဒါပေမဲ့လည်းဒီအ ਨੇ ဆုံးတော့ပေါ့နော်သူ့ကိုတော့တာစီပေးလို့ရနိုင်တယ်စီးချိုမတက်အောင်ကာကွယ်ပေးလို့နိုင်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်အမြင့်ဓာတ်တွေများတဲ့အစားအစာတွေကိုစားပေးတာမျိုးတွေအာဟာရဓာတ်တွေမျှအောင်စားပေးတာမျိုးတွေရေများတောက်တာမျိုးတွေကိုလက်လေးချခံပုံမှန်လုပ်ပေးတာမျိုးတွေเนาะနောက်တစ်ခုမှဆိုလို့ရှိရင်အဝမလို့အောင်ကိုလေးချိန်ထိန်းပေးတာမျိုးတွေเนาะအဲ့ဒါဆိုလို့ရှိရင်စီးချိုကိုပေါ့နော်ထိရောက်စွာကာကွယ်ပေးနိုင်တယ်เนาะစီးချိုသွေးချိုယောဂဆိုတာကအမြင့်ပြတ်တဲ့အထိတော့မပြောက်ကင်းနိုင်ဘူးဆိုပေမဲ့တက်တာအောင်ကာကွယ်ပေးလို့ရနိုင်ပါတယ်เนาะဒါဆိုလို့ရှိရင်ဒီစီးချိုသွေးချိုဖြစ်နေတဲ့သူတွေဆိုလို့ရှိရင်သူရဲ့နောက်ဆက်တွဲဆိုးကျိုးကဘာတွေလဲဆိုတာကိုအားလုံးသိကြပြီးလိမ့်မယ်လို့ဝီရတော့ထင်ပါတယ်เนาะဒါဆိုလို့ရှိရင်ဝီတို့ရဲ့နောက်ထပ်ဗီဒီယိုတွေကိုပေါ့เนาะဆက်လက်ပြီးတော့ကြည့်ရှုနိုင်အောင်ဝီတို့ရဲ့ channel လေးကို subscribe နဲ့ notification လေးနှိပ်ပေးသွားဖို့မမေ့ပါနဲ့เนาะ